ကျွန်တော်တို့ Excel ကိုအသုံးပြုကမူရင်းစေးရှာနေလေးကိုတိလာကြည့်ကြမယ်ကျွန်တော်တို့ဒီပစ္စည်းတွေပေါ့နော်ဒါတွေက discount ချထားတဲ့တန်ဖိုးတွေကိုမူရင်းစေးကဘယ်လောက်ရှိမလဲဆိုတာကိုတွက်ကြည့်ကြမယ်